โอเคเราโบสิเนสแมเนเจอร์ยูสเซอร์อินเทอร์เฟซကိုလေ့လာကြည့်အောင်เนาะဒါကကျွန်တော်တို့ home ဆာမျက်နှာ home ဆာမျက်နှာမှာဆိုရင်ဒီမှာ company ရဲ့ဒီမှာဒီ business ရဲ့ cover လုပ်လို့ရတယ်နောက်ပြီးတော့ဒီမှာ update photo လုပ်လို့ရတယ်ဗောနော်ဒါကကျွန်တော်တို့ business ကို AI ni computer company limited စီပေးထားတာဗောနော်ဒီမှာ security layer လေးထည့်ထည့်လို့ရတယ်အဲထည့်မယ်ဆိုရင် security ကိုနှိပ်နောက်မှလုပ်မယ်ဆိုတော့ mind reader ကိုနှိပ်ဗောဒီထဲမှာကျွန်တော်တို့ကဘာလဲဆိုတော့ ED account နေထည့်လို့ရတယ် page တွေထည့်လို့ရတယ်ဗောနော် ED account နေထည့်လို့ရတယ် page တွေထည့်လို့ရတယ်okay အဲတာကြီးရတော့ home ဆန်နေတာဗောနော်ဒီမှာဆိုတခြားဖွင့်ပြီးသားအကောင့်နေရှိတယ်ဆိုရင်ဒီမှာမြင်နေရတယ်ဗောနော် okay ဒါကတော့ node ပါဒါကတော့ setting ဒါကတော့ head file ဗောနော် okay ဒီမှာ ed account overview ဆိုရင်အကောင့်နေပတ်သက်တဲ့ overview ဗောနော်အဘယ်နှဒေါ်လာတွေသုံးခဲ့တာတော့အဲသူ့ရဲ့ impression တွေ reach တွေ frequency တွေ call by impression တွေ action တွေဒီ amount spend တွေဒီမှာပြပေးတယ်ဗောနော် activity မှာဘာတွေလုပ်တာတော့ဆိုတော့ဒီမှာ admin တို့ employee တို့ business manager တို့တွေဒီမှာပြပေးတယ်โอเคเดี๋ยวเราจะเรา business setting นี่ก็จี้อ่ะเนาะ business setting มาลบไว้คุณเนี่ยอันตรายရှိတယ်ဥပမာကျွန်တော်တို့อ่ะဒီ user out มาဆိုရင်ဒီ user out มาဆိုရင်ဒီမှာ app ဆိုပြီးတော့ ed user တွေကျွန်တော်တို့อ่ะ app ဆိုပြီးလှမ်းပြီးတော့ထပ်ထည့်လို့ရတယ်โอเคเนาะဟောဒီမှာ app ဆိုပြီးတော့နှိပ်လိုက်အဲမှာဘာနဲ့သွားမလို့ဆိုတော့ email address နဲ့သွားပါဘောเนาะ email address နဲ့နှိပ်ပြီးရင်သူ့ကိုဘယ် level နဲ့ပေးมาတော့ဘောเนาะ employee access လာဟာမို့ admin access လာ admin access လာနော်ဒီ finance analyst လာနော် finance editor လာဗောနော်အဲ့ဒါတွေကျွန်တော်ကြည့်ပြီးတော့သူ level တွေခွဲပြီးတော့ပေးလို့ရတယ်အဲနောက်ပြီးတော့ဒီမှာအောက်မှာသူ partner ရှိမယ်ပြီး account အောက်မှာဆိုရင်တော့ page တွေထည့်မယ်ဖြုတ်မယ်လုပ်လို့ရတယ် okay နော်အဲဒီမှာဒါ digital marketing page okay ထပ်ပြီးထည့်ခြင်းလဲဆိုရင် app ကိုနှိပ်လိုက်ဗောနော် app page ဆိုပြီးနှိပ်လိုက်ဒီမှာကျွန်တော်က facebook page name or url ဆိုတော့ဒီမှာထည့်ခြင်းတဲ့ page တွေတခုဒီမှာခေါ်လာအောင်မယ်နော်နော် facebookဒီတော့ဒီမှာကျွန်တော် testing ဆိုတဲ့ဟာရှိတယ်။ Okay testing ဆိုတဲ့ Facebook ရှိတယ်။ Okay ဒီမှာ testing ဆိုတဲ့ Facebook အဲ့ Facebook page ကိုဝင်လိုက်မယ်နော်။ဝင်ဒီမှာတဲဒီမှာ digital marketing 2019ဆိုတဲ့ဒါလေးကသူ့ရဲ့ page link လေး။အဲ့လေးတော့ copy you copy ပြီးတော့ဒီမှာ page ထည့်ထည့်မယ်ဆိုဒီမှာထည့်လိုက်မယ် control v ဆိုပြီးတော့ထည့်လိုက်မယ်။အဲ့ဒီမှာ testing product ဆိုတာဒီမှာဒါလေးလို့ရွေးလိုက်အောင်ပါနော်အဲရွေးပြီးဒါ s page ဆိုနေလိုက်မယ်အဲ့ဒါဒီရဲ့ဟိုထဲမှာ page at testing မှာဝင်လာပြီ okay နော်အဲ့ဒါဒီ page မှာကိုက admin ဖြစ်ပြီးသား admin ဖြစ်ပြီးသားဆိုတော့အဲကိုက delete record သွားထပ်လုပ်ဆရာမလို့ဘူးပေါ့မောရင်သူက page ကိုသူများ page ကြီးဝင်ပြီးထည့်လဲရတာပဲလေဒါပေမဲ့ဟိုဘက်က record ကပြီးမအောင်နော်အဲ့ဒါဒီမှာ page ကဒီမှာ3ခုဝင်သွားပြီ okay နော်ဟော ID account နေလဲထည့်လို့ရတယ် ID account နေထည့်တဲ့ချိန်မှာသူကဒီမှာ f နေလိုက်မယ်နော်အဲ့နေပြီးတော့ဒီမှာအမ AD account ဆိုတစ်ချက်နေလိုက်မယ်။ Okay နော်။ AD account ဆိုချက်နေလိုက်မယ်။နေပြီးတော့မှ AD account ဟိုဖြစ်လိုက်ကြပါ။အဲ့ဒီမှာအနေဟိုဖြစ်တာသူကဘာလို့ဆိုတော့ဒီ account ထည့်ပြီးရင် business manager တွေထည့်ပြီး you can remove ပြန်ဖြုတ်လို့မရဘူးလို့ပြောတယ်။အဲ့ဒါတရားစမ်းပေါ့။တကယ်ထည့်မယ်ဆိုတော့ account ID ကိုပဲ AD account ID ကိုပဲကျွန်တော်တို့ကဒီမှာရွေးပြီးတော့ထည့်ရမယ်။ Okay နော်။ဟုတ်ရတယ်တော့ဒီ business manager ကဘယ်လိုနေရာမှာအဓိကသုံးတာဆိုတော့ခုနက ED account တစ်ခုတည်းပို့ပြီးရှိတာတို့နော်ဒီ Facebook advertising agency လုပ်ပြီးတော့သူများ page တွေကိုအမင်ကိုင်းတာတို့ပေါ့နော်အဲ့လိုမျိုးဟာဖြစ်လို့ရတယ်နောက်တစ်ခုကကျွန်တော်တို့ဒီ business manager ကြီးကိုအသုံးပြုပြီးတော့ page တွေဟပ်မယ်ဆိုရင်လည်း hack လို့ရတယ်ဆိုတော့ခုနက i page ကိုတော့ပြီးရင်ဟို permission တောင်းလိုက်တယ်ဟိုမသိဘဲနဲ့ပေးလိုက်တာတို့အဲဒီပြီးတော့ဒီ like တစ်သိန်းကျော်တဲ့ page တွေဆိုရင်ဘယ်လိုတွေ like လောက်ကြအောင်ဆိုတော့အဲဒီ video လေးပြီးမှတင်ပေးပါလောက်ဒေါ်လာဘယ်လောက်ပေးပါမယ်ကိုကအဲ့အရာလေးကိုမှတ်ပြီးတော့ယူလိုက်တယ်ပြီးရင်ဒီ business manager ကို app ဖို့အတွက် link လေးပေးပါတို့တခြား permission လေးတောင်းတယ်အဲ့လိုကနေ admin site ဖြစ်သွား admin page ရ admin လုပ်ပိုင်ခွင့်ရပါရသွားရင်သူကမူလ page permission ကိုပြန်ဖြုတ်ပလိုက်တာအဲ့လိုပါ account page head လို့ဖြစ်သွားတာပေါ့နော် page head လို့ဖြစ်သွားအဲ့လိုမျိုးတွေရှိတယ်အဲ့တော့တို့ဒီကို Facebook page က like တွေများလာပြီးတသိန်းကျော်လာပြီးတော့ဟောဖြစ်တယ်ဆိုရင်အဲ့လိုမျိုးမြူဆွဲတဲ့ဖြားရောက်တဲ့ link တွေဆိုရင်မယုံနဲ့ပေါ့နော်မယုံနဲ့ကွာနိပညာကိုအပြည့်စုံမသိဘူးဆိုရင်နားလည်ပါရအလုံးခံပြီးတော့ page ကပါဝါနိုင်တယ် okay နော်အဲ့တော့ဒီ business တင်ရနေတို့က page တွေ account တွေထည့်ပြီးတော့တခါလေဒီနေရာနေတို့ကအလွယ်တကူထိန်းချုပ်လို့ရတယ် okay နော်